သက်40တချင်းရဲ့ solo နဲ့ intro tutorial လေးကိုကျွန်တော်လုပ်ပေးမှာဖြစ်ပါတယ်နောက်ဒီကတော့ EP နဲ့ဒီစားပါတော့ဒီကမှာ A E ပြီးတော့ B ပေါ့နော်ဆိုတော့ backing track လေးကတော့အဲ့ဒီအတိုင်းလေးပါပေါ့နော်ကျွန်တော် guitar လေးနဲ့ပဲတီးထားတာပါဆိုတော့အရင်ဆုံးသူကဘယ်လိုလာလဲဆိုတော့အဲ့လိုလွယ်လေးပါပေါ့နော်နှစ်ကျိုးလှကျိုးတစ်ကျိုး၄ခွဲဒီကမှာတစ်ကျိုးလှကျိုးအဲ့ဒီပုံစံလေးပေါ့နော်အဲ့ဒီပုံစံလေးပါလို့တီးရခါမှာလည်းကျွန်တော်တို့နှစ်ကျိုးလှကျိုးတီးပြီးတဲ့အချိန်မှာကျွန်တော်တို့တစ်ကျိုးကိုလေးဘက်မှာဖိလိုက်တဲ့အချိန်မှာအဲ့နှစ်ကျိုးအတန်လေးကလည်းမပြောက်ခွဲနဲ့အဲ့ဒီအတိုင်းလေးရှိနေရမှာပေါ့နော်အဲ့ဒီအတိုင်းလေးကိုနှစ်ကျိုးလှကျိုးကနေပြီးတော့တီးလိုက်တဲ့အတန်လေးကအဲ့ဒီတစ်ကျိုး၄ခွက်ကိုဖိတဲ့အချိန်မှာနှစ်ကျိုးအတန်လေးကမပြောက်ခွဲရှိနေရမှာပေါ့နော်နားထောင်လို့ပိုကောင်းတယ်ပေါ့နော်ဒီကမှာနောက်တစ်ပိုင်းကတစ်ကျိုးလှကျိုးနှစ်ချက်ပေါ့နော်E ဆိုလို့ E ကီးမှာဆိုရင်ဒိုးပေါ့နော်ဒါဒိုးပေါ့ပြီးတော့အဲ့ဒိုးနှစ်ချက်တီးမယ်ပြီးခါမှာတစ်ကျိုး9ခွက်ပေါ့နော်ပြီးရင်တစ်ကျိုး4ခွက်ကိုပြန်သွားမယ်အဲ့ပုံစံပေါ့နော်ပြီးတော့နောက်တစ်ပိုင်းကျတော့အဲ့ဒီပိုင်းကျတော့တစ်ကျိုး9ခွက်ပေါ့နော်ပြီးခါမှာတစ်ကျိုး4ခွက်ပြီးခါမှာတစ်ကျိုးလှကျိုးပြီးခါမှာတစ်ကျိုး2ခွက်ပြီးရင်တစ်ကျိုး4ခွက်ပြီးရင်တစ်ကျိုး2ခွက်ကိုပြန်လာမယ်ပြီးရင်တစ်ကျိုးလှကျိုးဒိုးပေါ့နော်ဤရဲ့ဒိုးပေါ့ကျွန်တော်အဲ့ဒီတိုင်းကိုကျွန်တော်အစနေပြီးတော့ပြန်တီးပြပါမယ်ဒီတစ်ခါမှကျတော့ဒီအတန်လေးလိုက်တယ်ပေါ့နော် neutral harmonic ပေါ့နော် neutral harmonic အတန်လေးဖြစ်ပါတယ်ဒီတစ်ကျိုးနဲ့နှစ်ကျိုးပေါ့နော်ဒီ12ကွက်ကဒီဒါဆိုလို့ရှိရင်ဒါ12ကွက်ပေါ့နော်12ကွက်ကဒီဘားတန်းလေးအပေါ်မှာကျွန်တော်တို့ကဖွားလေးဖြစ်မှာပါအဲ့ဒါလေးဖွားလေးဖြစ်ပြီးတော့တီးလိုက်ပေါ့နော်နှစ်ကျိုးနဲ့တစ်ကျိုးပေါ့အဲ့ဒီလိုလေးဖြစ်ပါတယ်ဒါကတော့ပထမဘိုင်းပြီးတော့ပါပြီနောက်တစ်ပိုင်းကျတော့ဘယ်လိုဆက်သွားမလဲဆိုတော့အဲ့ဒီဘိုင်းလေးကျတော့ကျွန်တော်တို့ကဒီနှစ်ကျိုး၄ခွက်ပေါ့နော်ဒီကမှာနှစ်ကျိုး၅ခွက်ပြီးရင်နှစ်ကျိုး9ခွက်ပြီးရင်နှစ်ကျိုးလှကျိုးအဲ့လိုပေါ့နော်ပြီးတော့ဒီနှစ်ကျိုး5ခွက်ပြီးရင်နှစ်ကျိုး9ခွက်ပြီးရင်တစ်ကျိုး4ခွက်ပြီးရင်နှစ်ကျိုးလှကျိုးနှစ်ချက်ထပ်ပြီးမယ်အဲ့ဒီပုံစံလေးဖြစ်ပါတယ်နောက်တစ်ပိုင်းကျတော့ဘယ်လိုဆက်သွားမလဲဆိုတော့ဒီတစ်ကျိုးလှကျိုးမှာနှစ်ချက်တီးမယ်ဒီကမှာဒီတစ်ကျိုး6ခွက်မှာ3ချက်တီးမယ်ပေါ့နော်ပြီးတဲ့ခါမှာတစ်ကျိုး9ခွက်ပေါ့နော်ပြီးတဲ့ခါမှာ2ကျိုး9ခွက်ပြီးတဲ့ခါမှာ2ကျိုး5ခွက်အဲ့လိုလေးပေါ့နော်ပြီးတဲ့ခါမှာ2ကျိုး9ခွက်အဲ့ဒီပုံစံလေးပေါ့နော်ကျွန်တော်အစားနေဖြည်းဖြည်းပြန်ကြည့်ပြပါမယ်အဲ့ဒီပြီးသွားပြီပေါ့နော်နောက်တစ်ပိုင်းကျတော့ဘယ်လိုဆက်လာလဲဆိုတော့အဲ့ဒီလိုလေးပေါ့နော်အဲ့ကြတော့ဒီနှစ်ကျိုး9ခွက်ပြီးနှစ်ကျိုး5ခွက်ပြီးနှစ်ကျိုး4ခွက်ပြီးရင်3ကျိုးဒီ6ခွက်ပေါ့နော်ပြီးရင်3ကျိုး4ခွက်အဲ့လိုပေါ့နော်အဲ့လိုလေးဖြစ်ပါတယ်အဲ့လေးကိုကျွန်တော်ပေါင်းတိလိုက်တဲ့ခါကျဘယ်လိုဖြစ်သွားလဲဆိုတော့အဲ့လိုလေးဖြစ်သွားမှာပေါ့နော်ငါတို့ကအ
ရင်ဆုံးဒီ solo ကျွန်တော်ကနှုတ်နဲ့တီးတာမဟုတ်တဲ့အတွက်ကြောင့်မလို့အရင်ဆုံးနားထဲမှာစွဲနေအောင်ပေါ့နော်နားထဲမှာဒီ solo အတန်ကိုအလွတ်ရနေအောင်အရင်ဆုံးနားထောင်ပါနားထောင်ပြီးမှလိုက်ကြည့်တာပို့ပြီးတော့အဆင်ပြေလိမ့်မယ်ပေါ့နော်နောက်တစ်ပိုင်းကျတော့အဲ့ဒီအပိုင်းပေါ့နော်အဲ့ဒါကျတော့ဒီတစ်ကြိုး9ကွယ်ပြီးရင်တစ်ကြိုး4ကွယ်ပြီးရင်တစ်ကြိုး5ကွယ်ပြီးရင်2ကြိုး9ကွယ်2ကြိုး9ကွယ်မှာ2ချက်တီးမယ်ပေါ့နော်ပြီးတော့ခါမှာတစ်ကြိုး4ကွယ်အဲ့လိုလေးဖြစ်ပါတယ်ကျွန်တော်ပြန်လေးပြပါမယ်ပြီးတော့သူဂျားထဲမှာတွဲလုံးလေးထည့်တယ်ပေါ့နော်သူကဘယ်လိုလဲဆိုတော့အဲ့ဒီလိုလေးပေါ့နော်ဒီဂျားထဲမှာတွဲလုံးလေးထည့်သွားတာဖြစ်ပါတယ်အဲ့တွဲလုံးလေးကဘယ်လိုလေးလဲဆိုတော့အဲ့ဒီပုံစံလေးဖြစ်ပါတယ်ဒီ3ကျူ4ခွဲပြီးရင်3ကျူ6ခွဲပြီးရင်2ကျူ4ခွဲပြီးရင်2ကျူ5ခွဲပြီးရင်2ကျူ9ခွဲပြီးရင်1ကျူ4ခွဲပြီးတဲ့ခါမှာကျတော့သူကဘယ်လိုဆက်သွားလဲဆိုတော့အဲ့ဒါကြတော့ဒီ1ကျူ9ခွဲပေါ့နော်ပြီးခါမှာ1ကျူ4ခွဲပြီးတဲ့ခါမှာ2ကျူ5ခွဲပြီးတဲ့ခါမှာ2ကျူ9ခွဲပြီးရင်1ကျူ4ခွဲပြီးရင်2ကျိုး9ကွယ်ပြီးရင်2ကျိုး5ကွယ်ပေါ့နော်ဒီလိုလေးပါရှုပ်သွားလာတော့မသိဘူးပေါ့နော်နောက်အဲ့ဒီအုပ်စုလေးကိုပြန်ပြီးတီးပြပါမယ်ပေါ့နော်အဲ့ဒီပုံစံလေးဖြစ်ပါတယ်အဲ့ဒီဒီလုံးလေးကိုနားထဲမှာစွဲနေအောင်နားထောင်ပေါ့နော်ပြီးတဲ့ခါမှာသူကတချင်းပြောင်းဝင်တဲ့နေရာလေးကဘယ်လိုလေးလဲဆိုတော့အဲ့ဒါကြတော့သူကဒီ2ကျိုးလှုပ်ကျိုးပြီးရင်2ကျိုး2ကွယ်ပြီးရင်2ကျိုး4ကွယ်ပြီးရင်1ကျိုးလှုပ်ကျိုးပြီးရင်1ကျိုး2ကွယ်ပြီးရင်2ကျိုး4ကွယ်ပြီးရင်2ကျိုးလှုပ်ကျိုးအဲ့ပုံစံလေးဖြစ်သွားတယ်ပေါ့နော်ဒါတော့စာဆုံးပါနော်ဒုတိယအဖွဲလေးကိုပြန်တီးပြမယ်ပေါ့နော်အဲ့လိုလေးပါပေါ့နော်အဲ့လေးကိုအဲ့ဆိုလိုလေးကိုအရင်ဆုံးနားထဲမှာစွဲနေအောင်နားထောင်ပေါ့နော်နားထဲမှာစွဲနေမှာလိုက်ပြီးပေါ့နော်လုံးရှိတဲ့အတွက်ကြောင့်မလို့အဲ့လိုနားထောင်ပြီးမှတီးတာပို့အဆင်ပြေပါလိမ့်မယ်အားလုံးမလိုက်လို့အဆင်ပြေကြပါစေကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လေးလုပ်ပြီးဖို့မမေ့ပါနဲ့ပေါ့နော်